အားလုံးပဲမင်္ဂလာပါ MK Channel မှာပြန်လည်ကြိုဆိုပါရခင်ဗျာဗီဒီယိုလေးမစခင်ကျွန်တော်ရဲ့ channel လေးကိုကျေးဇူးပြုပြီး like and subscribe လေးနှိပ်ပေးခဲ့ပါဦးအားလုံးပဲမြင်လာပါကျွန်တော်ဒီဗီဒီယိုပေးနေတဲ့အကြောင်းရင်းတွေတော့ကျွန်တော် Gmail အကောင့်ပါနော် Gmail အကောင့် password ချိန်နေနေကိုကျွန်တော်ဝေမျှပေးတော့မှာဖြစ်ပါတယ်ဝေတော့ဥစားဖမ်းမှာကျွန်တော် Google ထဲဝင်မယ်ကျွန်တော် search bar မှာစာလေးရမယ်နော် my account Google တော့ပတ်စံတော့ channel နဲ့ပဲနော် page တော့ပထမ okay ဒီမှာဒုတိယကြောင်း sign into your Google account ကို channel နဲ့လာမယ် okay နောက်တော့ပေါ်လာပြီးလို့ရှိရင်ကျွန်တော်ဒီဘက်ထောင်လေးအပြလေး go to Google account channel နဲ့မယ်နော်ခဏတော့ဆောင်ပေးပါကိုကြောပြတာတော့နော်ကိုဒီ Google password ချိန်နေနေဒီပါအဲ့လေကိုဆုံးပေါ့ပြီးရင်ကျွန်တော်တို့နောက်ခဏဆောင်မယ်ပြီးလို့ရှိရင်ကျွန်တော်မဟုတ်ပါတယ်ပြင်သူပေးနာနေဟောင်းရှိမယ် personal ရှိမယ်ဒီဘက်ချက်တိုးလိုက်ပါ okay security ဆိုတာရှိတယ်ဗျအဲ့ security ကိုကျွန်တော် channel နဲ့မယ်ပြီးရင်ကျွန်တော်ဒီမှာ okay password ဆိုတာပါ last chain 2020နော်14ရက်မေ2020 okay အဲ့ကြကျွန်တော်ဒီကို password ထည့်လိုက်အောင်မယ်အဲ့ဒီချုပ်ဖုန်းဒီမှာဆိုလို့ရှိရင်ကျွန်တော် password အဟောင်းတောင်းတယ်ဒါပေမဲ့ချုပ်ဖုန်းဒီမှာတော့ password အဟောင်းမတောင်းဘူးဗျတခါလေးတန်းပြီးတော့လုပ်လို့ရကျွန်တော် password ထည့်လိုက်မယ်နော်okay ဒါဆိုလို့ရှိရင်ကျွန်တော် password change မှာပါ your password was change okay တော့ပြပြီဆိုလို့ရှိရင်ကျွန်တော် password change တာအောင်မြင်ပါပြီ okay နော်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့ဝင်ရပြီးတဲ့အကြောင်းအရာဒီချင်းမျိုးတို့တော့ဝင်လဲဆိုကျွန်တော် channel လေးကို like subscribe ပြုပါဦးကျွန်တော်တောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ် okay နော် last change password okay ရှင်းပြပါကြအားလုံးအဲ့တော့နောက်ဗီဒီယိုမှာကျွန်တော်ပြန်ပြီးတွေ့ကြပါမယ်